and mortar bombing. We cannot start yet. We already prepare our micro, our loudspeaker, but we still easy, right? No problem. We'll start soon. Nomo Zin defected to the resistance after 12 years with the army. There are 80 men still holding out on the base below. Cease fire! Cease fire, please! I do not wish to fight against you, because I think of you as my brothers. I'm fighting against the system. We have surrounded you. This is your last chance. All of your lives will be spared. I will not let you die. So the men there, as you can hear, they still have plenty of weaponry, despite the fact that they've been stuck in that base for a month. These men are... they've sent their message. They've had their response. Doesn't look like they're surrendering today. So, they're withdrawing. Sometime, I think the war is for God's acts. Oh, they concentrate on the Ukraine about and also the Israelis. And after that, they forget acts. ยันน่ะดิชิปปาตะกองยันจั่วล่ะอืมๆจินจินเนี่ยนั้นน่ะบอกว่าตะกะซ่าโกตะกะพ่นไกลเนี่ยบ่ดูแลตางาเราเนี่ยมิ้นนี่โกตะเรปุ๊บอืมพ่นไปล่ะตางาเราดิဝင်ตัวเลยมิ้นนี่เอ็งไม่เปียวกูล่ะเอ็งไม่เปียวกูบาผิดแลชิปปูเลยแล้วมิ้นเนี่ยอกุโตจีตางาเรามาเบลอชิปปูเลยสรุปยันน่ะชิปปาก็เปียวเลยมิ้นนี่บ่มาไม่ปูเลยอืมอกุโตเนเนลิไปผิดเออมา ပါတယ်ဗျာဗတိလာအခုဆိုနည်းနည်းလေးဖြစ်တယ်မင်းသားလိုက်တာတန်းပေါင်းများစွာပြည့်ပြီမဲ့တကယ်လူစင်စစ်ကတယောက်နဲ့တစ်ပိုင်းနဲ့ပါတယ်အင်းလူပိသားတဲ့လူကဘလောက်ကျိုးကြဝင်ရောက်လာတဲ့အဲ့ဒီခြေကလာတမယ်ဒီထဲမှာမမသီလာဆောက်တည်တဲ့လူကတယောက် ဘာသီလာနဲ့တရဏဂုံတွဲဆောက်တည်တဲ့လူကတယောက်ဒါပဲပါလူတက်တာဘေရှင်ကရဟန္တာမို့လို့သိတာနော်အင်းပြောဘာသီလာဆောက်တည်သူကအဲ့ဒါလူမပိသဘူးသူတပိုင်းလူတပိုင်းကဲချီယောဘုဒ္ဓံတရဏံဂိဇာမိဓမ္မံတရဏံဂိဇာမိသံဃံတရဏံဂိဇာမိနဲ့ငါမသီလာနဲ့တွဲဆောက်တည်တဲ့လူကအဲ့ဒါလူအပြည့်တရား ဒါနောင်မြဲစွာစစ်ပွဲမှာသူပြစ်သက်လို့ခုတ်သက်လို့ထိုးသက်လို့သိသွားတဲ့လူတွေထဲမှာလူပိသတဲ့လူကတယောက်လူမပိတဲ့ပိလူကတစ်ပိုင်းတယောက်နဲ့တစ်ပိုင်းပဲပါတယ်မင်းကြီးမပူနဲ့မျိုးပါသားကိုအခြေခံပြီးတပ်ဖွဲ့ကိုအားပေးရဖြစ်တဲ့အတွက်ဒါဟာအမုန်းတရားပြောကြမှု hate speech ဖြစ်တယ်လို့ထောက်ပြလာရလဲရှိပါတယ်မန္တလေးမြောက်ရီမင်းကြီးကြောင်းတိုက်ဆရာတော်ဦးအော်ရီယာဝင်သားကတော့ဆရာတော်ရဲ့ဟောကြားချက်ဟာတသနာရဲ့အတရေကိုအများကြီးညှိုးနှွမ်းစေတယ်လို့မိန့်ကြားပါတယ်ဒါအပြစ်မရှိဘူးတယောက်တချမ်းမဲ့အပြစ်ငရဲကြီးတယ်ဒါလည်းအမြောက်ပေးတာပဲအမြောက်ပေးလိုက်သည့်အတွက်ဒါလည်းတဖက်ကလည်းတာနာအတွက်တိုက်ရမယ်တာနာဆိုတာဗုဒ္ဓဘာသာတာနာပေါ့အဲ့လိုတွေဖြစ်ဒီလိုတွေပြောတော့ဒီစကားတွေဟာပြောရင်တော့ဓာတ်စီပဲအောက်တိုင်းဖြန်လုတ်တဲ့သူလူပေါ့နော်ကျွန်တော်မရှိဘူးတော့ပြောချင်ပြောမှာပေါ့ဒါမဲ့သူပက်ထားခဲ့လို့ဒါတပြင်းလုံးဟုံးဟုံးတောက်ကုန်တာပဲအဲ့တော့ဘုရားဝအစ်စ်ကအားလုံးရင်ဆိုင်ရေးအတွက်ပြောတာအဲသူတို့အခုလုပ်နေတဲ့ပုံကအားလုံးစုပွက်အောင်ဒီညီညွတ်ရေးတိဆောက်လို့မရအောင်ဆိုတဲ့ပုံစံမျိုးမြန်မာနိုင်ငံအတွင်းမှာကဒါပြောမယ်ဆိုလို့ရှိရင်ခရီးယန်မွတ်စလင်ဟိန္ဒူဘာယီစသည်အများကြီးရှိတာဖသားတွေနော်ဒါတွေအားလုံးရက်တီခွင့်ရှိရမှာပေါ့နေခွင့်ရှိရမှာပေါ့အသူပြောတဲ့ထက်ကပူဆိုးတာကလူမဟုတ်တာကိုတတ်တာလူမဟုတ်တာဘာတုံးလို့မေးတော့အာတရဏဂုံ၃ဝါမတည်ဘူး၅ဝါတည်လားမဆောက်တည်ဘူးဆိုပြီးလူမဟုတ်တာတတ်မှတ်သွားအဲ့တော့ဘုရားကလည်းမဟုတ်တဲ့သူတွေကလူမဟုတ်သူလို့ဖြစ်ကုန်ဒါကြီးကတော်တော်ကိုဆိုးပါတယ်နော်နိုင်ငံတကာဝေါ်ဖီရှင်မရှိတဲ့သူတယောက်ပြောတဲ့စကားမျိုးဖြစ်ရမှာသူနိုင်ငံတကာပတ်နေတာဟိုမှာချီယာချင်းထပ်နေပြီနော်တကွာလုံးပတ်နေဒီလိုပုဂ္ဂိုလ်ပြောတာဒီစကားမျိုးပြောရသလားနိုင်ငံတကာလက်ခံမယ်မလက်ခံမယ်ဆိုတာနိုင်ငံတကာခေါင်းကြီးရှိတယ်လေဒါသူသိရမှာပေါ့ဒါဘုန်းကြီးပြည်တွင်းလည်းလက်မခံဘူးဘုန်းကြီးတို့ကိုယ်တိုင်လည်းမခံဘူးဒီလိုပြောဆိုမှုကသာသနာရဲ့အတရေကြီးအများကြီးညှို့နှွမ်းစေတယ်လို့ပဲမြင်တယ်လူတွေလည်းဒုက္ခရောက်နေတယ်သူပြောချင်ဒါကြောင့်သူ့ကိုတော့ဘုန်းကြီးကဟိုခုနအောက်တိုင်းပဲဒီနာတက်စီဖြတ်နေကိုတော်ကြီးလို့ဘုန်းကြီးတော့အဲ့တိုင်းမင်းကြီးအမှန်တိုင်းပဲလားတော့
民党呀，不咋这个都个老民呢，三一大那边是话要等啊，一马八万个的，下落的八天的，先一对呀个，这就是下落自己人家，路买对过吧，三买铺阿边的家的，不露露家么嘞，八月七公家为嘞，手臂接大给吧嘞。但对我都一起压多嘞，是嘞，有啥不咯？哎，有啥不不咯？对不对？我这路路高了，第二个是单步在苦劳来的，哎，老天，能不能帮呢？就是这样。单步也压的，但对嘛个。但对我把这甭么接嘞，嗯，甭接了，我老毛带下看下嘛。但对个嘞，西瓜一年啊一点，那阿弟妈个嘞，好爹哩好爹哩烧他了，好爹哩好爹哩烧他了，大家说阿弟好爹哩不拜哪个嘞？嗯，不带呀，不带讲你拜你个钱，喏，你个嘞，但对我今年这单改决赢，嗯，阿弟。那西瓜叶冷眼咸的嘛，阿弟西瓜叶不是白来了，怎么地不？你西瓜叶冷眼咸的，是吧？家庭伢吃的这个拉了，没听过呢。哎，单对家里，像我家弟伢的，单对邻居，家娃娃。嗯，家娃娃嘞。小娃娃在那个年纪那边呢，年纪那个对吧？没用心莫变呢，我不要说，怎么没家庭那个变的哦？家庭变，怎么没家庭？婆婆你这么看的？他们家庭的事，没家庭的事。嗯。他们的养活就拉开嘛。嗯。一开机呢，大木生生地啵，那都是刚放面的，把路没了，就那么地啵。都是也是蛮看规模的嘛，路安的呀，多对的呀嘞。嗯。然后给他的把路安嘞，跟他看没不的，就那没钱的呀。嗯。啊，然后把不路改规的呀，那个就那么地啵的呢。可那些钱的呀，你连这点呀的。那电么送来带过来的呀嘛？你老人家那白菜的苹果摊他嘞？啊对，哎呀呀，新的带不了几个。嗯，可不巧呢嘞，带过来的是弟弟的。嗯，把那哪个那边都那是他家的，他不按人那的高米的，够带过来的，人那一阿几一阿的阿米的，他弟那带过来的呀，钱就是一样的吧嘞。哎，但那个，那个唐朝机，唐朝机的你那个，把那个唐山那个没地过边了。哎，他帮我拿水粉皮的，拿粉皮的，带粉皮的，把那弄的都弄的难过，没地的，就喊牛的片。嗯。但那个就看有点天然的那里打打我边了，苦那些钱的嘛，就那不能弄没看嘛吧。哦，比划那东西的老古老古了，嗯，老古是看到没有？没得把人给不拉话不打。嗯。哎，你别个，比如那公家的呀，得一一得一一得一一呢，喏，是看你老手老手牛的老手啦，牛帮姑牛老师的，他妈。这家的干没？哎，一个电话的，哎，一个叫么罗，如今没有会标准呢，哎那啥咯，后来些亲戚嘛咯，爸妈都弄不了吧，那他们那三阿妈，哎，一个不进爸妈手里，一个不拿阿勇塞的。但那个，后头帮俺们的一个不老体也是个，嗯，哎，现在人家的怎么标，没标准的呢？俺们的也不老体也是行，后阿龙的他们拿手骨都一样，白骨最麻烦。亚马卡价比黑是不行，喏，亚马卡的拿手价比黑是，就那路的南子里带一个台农啊，嗯，南子里带一个台农啊，都快要的。哎呀，不，看这里便宜啊，便宜嘞，喏，我这个的不是南疆的去，嗯，哎，他的阿龙那边的面不龙江那不。那我那个就那瑞的，我们澳门啊，都有这个信，然后地价都木差了哦。地价木差了，就讲我们地面啊，我都，我们澳门都有那不得了的信，地价都在下。嗯。那下路的没压的，去年骗人，你妈那年骗的呀。嗯。啊，你妈那年你有都有比骗多没？去年你有骗的，哎咯，就那路大路大的有变没压嘛？大路大的嘛，比如的讲没压嘛，他妈的是咯，我们澳门 idea 骗的。得有教育的 idea 来看，来看那些东西，妈妈不要不要那个玩阿贝啊！哎，你妈那年得有钱准备来花了。嗯，我们阿娃年年来就是我的老婆们，第一得有个教育是吧？得钱能够表达，得有个教育，得有个故事嘞，六家嘞，多呀嘞，哪呀嘞是吧？你得靠着多年嘞，留到一生家的细节去呢。假如玩那家的，玩大家的那个，我们爸爸吧，你呢？嗯，单位家务，单位，我翻吧。